အောက်တိုဘာ23ရက်မှာမောင်းနှုံးမြို့နယ်မြောက်ပိုင်းမှာတပ်မတော်နဲ့နေခြားဆောင်ရဲတပ်ဖွဲ့တို့ကဘင်္ဂလီအစံဘတ်သမားတွေခေါ်အောင်လျက်ရှိတဲ့ခြေရွာတွေကိုရှမ်းလင်းရှာဖွေမှုတွေဆက်လက်ဆောင်ရွက်ခဲ့တယ်လို့သိရပါဗျ။မောင်းနှုံးမြို့နယ်မြောက်ပိုင်းရှိဝါဘိတ်ခြေရွာနဲ့ကျေးရိုးပြင်ခြေရွာတို့ကိုနေပြည်တော်ရှမ်းလင်းဆောင်ရွက်စဉ်အောက်တိုဘာ23ရက်မော်လယ်ပိုင်းကမိလောင်မှုဖြစ်ပွားခဲ့တယ်လို့အနည်းရှိခြေရွာသားတွေရဲ့ပြောကြားချက်အရသိရပါဗျ။ဝါဘိတ်ရွာကဘင်္ဂလီအစံဘတ်သမားတွေခေါ်အောင်ပြီးဌာနချုပ်ကိုတိုက်ခိုက်တဲ့ရွာဖြစ်ကြောင်းမနေ့ကလည်းရွာထဲကနေတက်ကိုပစ်ခတ်ခဲ့ကြောင်းတိုက်ပွဲပြီးတော့ရွာထဲဝင်နေတဲ့ဘင်္ဂလီတွေကမိရှုပ်ပြီးထွက်ပြေးသွားကြတယ်လို့အောင်သာယာခြေရွာမှာရမီရဖဦးကျော်စုမိုးကပြောကြားပါဗျ။ဒါအပြင်ပြောင်ပိုက်ခြေရွာမှာလည်းမိလောင်မှုများပစ်ခတ်မှုများရှိခဲ့တယ်လို့ပြောင်ပိုက်ခြေရွာနဲ့အနီးဆုံးလောင်တုံးခြေရွာသားဦးမောင်ဆန်းနိုင်ကပြောကြားပါဗျ။တပ်မတော်အနေနဲ့နေပြည်တော်ရှင်းမှုများဆောင်ရွက်ခဲ့ရာအောက်တိုဘာ12ရက်ည9:20မိနစ်ခန့်ကမောင်းတော်မြို့နယ်ဝဘိတ်ခြေရွာရဲ့အနောက်ဘက်မီတာ200ခန့်အကွာရှိတောင်ကုန်းမှာကြီးငန်းပြေအုပ်စုဝဘိတ်ခြေရွာနဲ့အစံဖတ်စင်းနေတိုက်ခိုက်သူဖောစော်လာမောင်အားဖမ်းဆီးရမိခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပါဗျ။ဒါအပြင်အောက်တိုဘာ23ရက်နေ့နံနက်ပိုင်းမှာလည်းတပ်မတော်စစ်ကြောင်းဟာအစံဖတ်စင်းနေတိုက်ခိုက်သူများကအောက်တိုဘာ12ရက်နေ့မှာမီးရှို့ဖျက်ဆီးသွားခဲ့တဲ့ဝဘိတ်ကျွာအတွင်းကိုအသေးစိတ်ထပ်မံရှင်းလင်းခဲ့ရမှာမီးလောင်ထားတဲ့ MA11 အမျိုးအစားတစ်နက်တလက် G8 မျိုးစုံ12ခု G မျိုးစုံ1530တောင်းပျောက်ကြားယူနီဖောင်းတစ်စုံ ISO လမ်း24ခုနဲ့ ISO တစ်စိတ်ပါလဲစီး4ခုဒွေရှိတစ်ချောင်းတို့ကိုထပ်မံသိမ်းဆည်းရမိခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်